ခုတင်ဆက်ပေးမယ့်အစီအစဉ်ကတော့လူခွင့်ရေးကို UTP Federal Snitch ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကိုက်ညီမဲ့ Federal ပြည်ထောင်စုကိုဘယ်လိုတိစောက်ကြမလဲမြန်မာအတိုင်းဝိုင်းထဲမှာဘာကြောင့် Federal ဆိုတဲ့စကားစုဟာအရေးပါလာရတာလဲဘာကြောင့်နားလည်ဖို့လိုအပ်တာလဲဆိုတာနဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးသွားမယ့်အစီအစဉ်တစ်ခုပဲဖြစ်ပါတယ်ရှင်မြန်မာနိုင်ငံက1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာလူလက်ရေးရပြီးတဲ့နောက်ရက်ပေါင်း63ရက်ကြာတဲ့အခါမှာတော့ပြည်တွင်းစစ်ကြီးစတင်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီပြည်တွင်းစစ်ကြီးကဒီကနေ့အချိန်ထိဆက်ဖြစ်နေပြီးစစ်ရဲတန်းကိုတော့တိုင်းရင်းသားပြည်နယ်အသီးသီးကဒေသခံဌာနတိုင်းရင်းသားတွေဟာဒီကနေ့အချိန်ထိကြုံတွေ့ခံစားနေကြရတာဖြစ်ပါတယ်။ဒီပြည်တွင်းစစ်ကြီးဖြစ်ရတဲ့အကြောင်းရင်းတွေကတော့နိုင်ငံရေးအယူအဆမတူညီတာတွေအပြင်အဓိကအားဖြင့်တော့ပြည်ထောင်စုမှာအတူပူးပေါင်းနေထိုင်ခဲ့ကြတဲ့တိုင်းရင်းသားတွေရဲ့ရပိုင်ခွင့်တွေအခွင့်အလမ်းတွေရည်တည်ခွင့်တွေကမတူညီဘဲအဆက်ဆက်အရရာမှာကွဲပြားနေတာကြောင့်ဖြစ်ပါတယ်။လက်ရှိအချိန်မှာမြန်မာအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တချို့ကြားတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်ကိုချုပ်ဆိုထားကြတယ်ဆိုပေမဲ့ရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းဒေသတွေအပြင်ကချင်ပြည်နယ်ရခိုင်ပြည်နယ်သာမကတခြားတိုင်းရင်းသားတွေနေထိုင်ရာပြည်နယ်အသီးသီးမှာဒီကနေ့အချိန်ထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်။ဗိုလ်ချုပ်ဆိုင်သူကတော့ SSPP SSA ရဲ့ပို့ခိုကော်မတီဝင်တဦးဖြစ်သလိုညီညွတ်သောတိုင်းရင်းသားလူမျိုးများ Federal Council UNFC မှာလည်းဦးဆောင်သူတဦးဖြစ်ပါတယ်။SSPP SSA ကတော့ရှမ်းတိုင်းရင်းသားတွေအတွက်ရတဲ့ရထိုက်တဲ့အခွင့်အရေးတွေ၊ရပိုင်ခွင့်တွေ၊ကြားထမ်းခွင့်၊အုပ်ချုပ်ခွင့်တွေရရှိရေးလက်နက်ကင်တိုက်ပွဲဝင်နေတဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေကတပ်ဖွဲ့ပဲဖြစ်ပါတယ်။ရှမ်းပြည်နယ်တွင်းကတိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးတော့အခုလိုပြောပြပါတယ်။ရွှေအတစ်ပေးနောက်ပိုင်းမှာလည်းထပ်ပစ်တဲ့ခါမြတ်ကျွန်တော်တို့ဟိုဒီသူတို့တော်ဝင်ယူပြီးနောက်ပိုင်းမှာတတိယလင်းဖြစ်တာကတော့ပြီးခဲ့တဲ့ဆနေ73ရက်ပေါ့လေဆက်ဖြစ်တယ်။နောက်ပြီးတော့နောင်ပေါင်းလမပဲလည်းဆက်ဖြစ်တာပေါ့။နောက်ပြီးဆက်နေဆနေရမလဲပဲကျွန်တော်ပုံဟိုဟိုက်ကွယ်ဘက်ကကျွန်တော်က SSPP ကအဲကျူးကျော်နေပြီဆိုမှဗမာတပ်မတော်အဲ့ဒါဆွဆွဲကျွန်တော်ကတိုက်တယ်။အဲကျွန်တော်ရှောင်းရင်ရှောင်းမတတ်နိုင်လို့တပ်ပွဲဖြစ်တယ်။အဲ့ဘာမတမ်းတော့လဲတော်တော်လေးချက်ဆောင်မယ်ဆက်ကြပါလေကျွန်တော်တို့ပြည်တော်စုစစ်နဲ့ပြည်နယ်ဆက်လက်မရေးထိုးကြတဲ့ကကျွန်တော်တို့ဘန်ဟိုင်းဌာနချုပ်ကိုနေပြီးတော့ဂျန်နဲ့တပ်ဖွဲ့ကိုအဆက်တပ်ဖွဲ့များနေထားတဲ့နေရာကိုနေထားပါလို့အဲ့လိုပြောထားလို့ရှိတယ်အဲ့ဒါနေထားတဲ့နေရာကိုနေထားပါတို့တို့မပြောဘဲနဲ့မိပြီးတော့ဟာတို့ကနေမစိုးမိုးအကြောင်းပြတ်ချက်နဲ့တို့ကလှည့်ပြီးတော့ကျွန်တော်တို့ဝန်တိုက်တယ်SSPP SSA လက်နက်ကင်တပ်ဖွဲ့ဟာသမရဦးသိန်းစိန်လက်ထက်မှာပြည်내အဆင့်ပြည်ထောင်စုအဆင့်လက်မှတ်ရေးထိုးထားတဲ့တိုင်းနာလက်နက်ကင်တပ်ဖွဲ့တစ်ဖွဲ့ဖြစ်ပေမဲ့တိုက်ပွဲတွေမရက်တန့်သေးပဲဒီကနေ့အချိန်ထိသမရဦးထင်ကျော်ဦးဆောင်တဲ့အစိုးရတဲ့လက်ထက်ထိတိုင်အောင်တိုက်ပွဲတွေကဆက်လက်ဖြစ်ပွားနေတာဖြစ်ပါတယ်။စပြောမယ်ကျွန်တော်တို့က SSPP SSA က2000ဆနစ်မှာ January နေဆဲဆီမှာကျွန်တော်ပြည်နယ်ရှင်းနဲ့ပြည်တော်စုအစင်အဲကျွန်တော်လက်မရေးထိုးခဲ့တာလက်မရေးထိုးပြီးနောက်ပိုင်းလာလဲပဲဟောင်းတောင်းပြောတယ်ခဲတော့လက်မထိုးပြီးနောက်ပိုင်းမှာ9ရက်အတွင်းကျွန်တော်တို့ဆုတ်ပေးမယ်တတ်တယ်မဆုတ်ပြမို့ပြအခုတိုက်ပွဲပေါင်း9ရက်ကျော်ဖြစ်သွားပြီဆိုတော့ကျွန်တော်လည်းနင်းချားလိုလားလို့နိုင်ငံနည်းနိုင်ငံနည်းလောင်းတော့ဖြည့်ရှင်းမှတလာရှိပေးမယ်ဆိုတော့ကျွန်တော်အဲ့ဒါလိုလားကျွန်တော်ဆက်ဆက်လုပ်တယ်ဒါပေမဲ့ကျွန်တော်စိတ်ဆန္ဒလို့ပြည်သူလူဆန္ဒလို့လည်းမဖြုတ်ခမပြည်သူလူတွေတော့တော့ခါရောက်တယ်ဟိုပြေးလာတည်ရပြန်စပေးတော့တယ်ဖြစ်မှာလေအခုတိုက်ပွဲဖြစ်တယ်တမိုင်းရောင်တစ်လျှောက်ကိုပြန်ပြီးတော့လေးလာကြည့်မယ်ဆိုရင်1948ခုနှစ်မတိုင်ခင်လွတ်လပ်ရေးမရခင်ပင်လုံစာချုပ်လက်မှတ်မရေးထိုးခင်ကာလအထိတိုင်းသားလူမျိုးစုတွေဟာသူ့ဒေသနဲ့သူသူ့ဘီရင်နဲ့သူအုပ်ချုပ်ပြီးတခြားစီနေထိုင်ခဲ့ကြတာပါရခိုင်မွန်းနဲ့ရှမ်းတိုင်းသားတွေမှာတော့ဘီရင်စနစ်နဲ့အုပ်ချုပ်ခဲ့ကြပြီးကချင်ချင်းအပြင်တခြားတိုင်းသားတွေမှာလည်းစော်ဘွားဒူဝါစသဖြင့်ကိုယ်ပိုင်အုပ်ချုပ်ခွင့်အသီးသီးနဲ့တခြားစီရှိခဲ့တာလို့ဆိုကြပါတယ်ရခိုင်ပြည်နယ်ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ပြောပြတာကိုဆက်ပြီးနားထောင်ကြည့်ကြရအောင်ပါရှင်
จนรู้ทำไมแม่จันยาสุลุชินโดท่องคุณยาชิเซลีมาบ่เนาะท่องคุณยาชิเซลีที่จันรู้ก็ฟีจาโอชูเดไปยินสนิเนนี่เกเรบ่ทีนี้ส่วนนี้ป้องเนียจอบีบ่เนาะเนียเนียนเซจอบ่เนาะเนียนเซจอสุเรกาลาตะคูก็รอจันรู้เปลี่ยนตรวจจีนโดตีดอมเวดีเรกาลาลูกไปจันรู้ตรวจลูกยาบาร์เลยส่วนไอ้ที่ที่กูรอลงเงินนี่เนียนเซจอกาลาที่ก็รอจันรู้ตีจ้าจีนี่เกจาร์เลยเนาะไปยินสนิเนที่ยังนั่งยังสนิเนจันรู้ตัวเกจาร์เลยดารอจันรู้ทำไมมาชินีบิดาพี่บาร์เลยลุลายิมียาเกตช่างกูอยากเลี้ยงคนคุณในตรงอารมณ์ปุ๊จเอาเส้นเอ็ดใจน่ากังซานุยฮะลุลายิวดูดว่าอยู่จ้าเมแต่ไม่เจ้าอียาตีช้าสิในไทยลากให้จ้าเร่ลุมิโอซูเรสุปังบิโรแทนจูนีมียามูชิเร่ปีทองสุจิโกตีทางพูตะพอจูนีเกจ้าบาร์เร่แต่เจ้าเป็นลงสาจโกอดูแลมาเยทูเกจ้าลาไปเสบาร์เร่ Federal Machine เนี่ยจันรู้ได้ไหมยังจะยังไงมั่งพูบ้าจังเลยสุรเฟดเรโกปีทองซูโลจันโรรู้มวยจ้าไล่เดชเองมาปีทองซูโกปีทองซูปงตะแดงพี่อ๋อเส้นมันเนี่ยเฟดเรปีทองซูปงตะแดงพี่อ๋อเนาะจันโรรู้มาเล่าไหนเขียวปีทองซูก็ตะเกยเส้นมันพี่เขียวไหมปีทองซูเส้นมันเจนเส้นมันเจนกับเบบอมามูดีเลสโรมีว่าแดนดูเย่เชกันบอมามูดีเนี่ยเดแต่จันโรรู้ได้บีก็เรามาดูกีบยาได้ได้ยินได้ลืมยูบางส่วนในทางจ้าเลยมาดูกันว่าในตอนนี้เราลืมอยู่บางส่วนว่าตู้เย่ไม่ดูนี่เด็ดทำไมน้าขันจังเดียร์เรื่อยๆจะอะไรบ่มาตู้เย่ไม่อยากว่าคุยเรื่องแบบเบี้ยวๆบ่เนาะทำไมจังว่าตู้มาอยากเดินอยากทายเด็ดมีด้ายสัญญาอยากเป็นคนเรื่อยๆจะได้รู้ว่าพี่ว่าไม่อยากเหนื่อยบ่เนาะส่งช่วงตัวอะไรกันอยากเรียนทายเรื่อยๆปีทองสุสุเรศนี่เอามาปีทองสุสิ่งใหม่มาพิลาเป็นเนี่ยได้เต็มยุบเบี้ยวกว่าตัวนี้อะไรส่งช่วงนี้อะไรไอ้เรื่องเฟดเรสุเรจันรู้เนี่ยมาว่าหารามาไม่ยินบาร์เรสกับลุงกูจันรู้พี่นบีโรมานั่งเงยไอ้ยาได้ป่วยวินเนี่ยขามาพี่นต้องพูดลูลานี่เลยไอ้เราจะดีอยู่ช้ากับจีจีพี่นเนี่ยตายินดาริเป็นมาเราจันรู้ประมาณโมเดตายินดาริเป็นมาบ่แต่ได้ป่วยวินเนี่ยนี่ทามาจันรู้เล่นเน็ตคู่นี่เนี่ยพี่ลาเลยเป็นลงกดีกว่าด้วยกันลุลัยยาพี่เนี่ยนำมาอ่างเทมพอนั่งเก็บเอาดีชัดด้วยกันพี่รู้สิจิโก้พิเศษเกเรดีกันชัดไปพี่ป่าเอ้คุณส่วนเนี่ยบางคนเสียนิบาสีลาบีพี่ป่าเอ้ไอ้พี่รู้สิจังก์แต่เห็นน่าติดตาเรื่องมาอันนี้ส่งขังเกจายาตัวคุณจริงจริงเลยขังซานิจายาเสียพี่ป่าเอ้พี่รู้สิเนี่ยน้องสาวด้วยพี่ตนาการโอลูกคุยชูพามูเร่เสียมวยเตมูเร่ขึ้นพิวตุเตมูเร่น้องนี่เขียบียามาในเงาหากระพะเสียจงในเงาหน่วยเสียนให้มายาวชีนี่อะไรพี่ป่าเอ้เอราริชงยิงบัวโรดีกาอาพี่ยิงจะยิงยาชีพูลูอาบาร์เอเซมันบิโรเยชีดีจังขยิ่งเรนยิงจะยิงพี่พัวเลยแต่จุนยิ่งยามุกเชกันเนปีเราสุดยาพี่ปอบูลูอาบาร์เอเอราการอฟเรปีเราสุดเวพี่ปาร์เอคนงามาทุเดียนท้องว่าชาวเซนคุณเนกาสิตกาณาเตมีเรขามาเฟเดรฮาควีทวายสุเรนีเนเซจุนเนปองงาจูชาวสุดอดาวชาวพินเนบิโอชูตากันแล้วเฟเดรก็นำเมซูเนี่ยพิสีเรปูนามิเนพันิกันแต่เมื่อลงเงินตรงนี้เราก็ทราบอยู่ที่อุดมสิงห์กองสองเนี่ยสุยาเลตเกรกูก็สัตย์บิโรเฟเดรกูเฟเดรฮาอย่างงานด้วยเต้นโตเรนังยิสเนติยาพินเนจินโดมูลัวลาเรสุเรโจจาจดีกาอาลุนตันงานลงตีลาเรเสียจริงว่าทุกวันอบอุ่นทั้งคู่อยู่กันเนี่ยลีกเองนั่งว่ากูติดทางดูจะอุ่นพี่ตัวแค่โอแค่ไอ้ที่จงเนี่ยมีคู่พี่เจก็เช่นปีเนี่ยมาจากยามีมาพูนเลยทาร์เรฟเฟอร์อุ่นเกิดมีจังเหยจังโอจีพี่ป่าเอ้ทุกที่พี่ได้หน้าลุงเอริจวบเฟอร์อุ่นปีหลังสุดเนี่ยปัตตาบีเฟอร์อุ่นเรียเนี่ยปัตตาบีรอเต็งงานสาวเรกูปูชัดเต็งจ้าเป็นนี่ละเป็นพี่ป่าเอ้และชิมยามานั่งเงี้ยเฟเดรอุบเร่เฟเดรปีหลังสุดที่สามแม่บอกมีตัวบ่าวชายเนี่ยปัตตาบีเสียอ้วงทุเรศลีลาต้องจะเช็ดเรโก้เซบิโรน่าทองที่ใจเอามาเช่สอดชิ้นเนี่ยมาลดดอเรมาตัวอุชิมาลดดออุคราพิจดงอาศัยเฟเดรอุบเร่ยิ่งสวยบวกตัวกูลดดอมาดิพิจเดอุดีขมยันเนี่ยโดนะโดนังว่านูดูรามาดาวบีกันมิเชียลีแต่ลดีรบอมลาวัวได้ไหมไปถ้าว่าสอดชิ้นเนี่ยมาดีมีตัดอย่างนี้พอจะกังวลโดนสังสุจีโอเจเนติมุสิยาจูริกาบาเฟเดรกูเล็กขันยันตรงเชียงยาวปีรู้จะบอกดูได้ยังไงถ้าจะเฟเดรฮาคนนี้นั่งเฮียจะเปลี่ยนบ่าวเดียวเอง
ลันเตขึ้นลันจองปอลาบีรู้จังหวะมาผิดเลยสอดีรู้ชินีจองมาမြန်မာနိုင်ငံဟာဖက်ဒရယ်စနစ်ကိုမကျင့်သုံးမှုဆိုရင်တော့လက်ရှိအခြေအနေထက်ပိုပြီးတော့ဆင်းရဲတွေနှက်ပြီးပြည်တွင်းငြိမ်းချမ်းရေးနဲ့အလံဝင်းနေအောင်မှာပဲဖြစ်ပါတယ်။1948ခုနှစ်မှာပင်လုံစာချုပ်ပေါ်ကိုအခြေခံပြီးတော့ဖက်ဒရယ်ကိုပေါင်းစည်းအခြေခံနဲ့တည်ဆောက်ခဲ့ကြပါတယ်။ဒါပေမဲ့ပင်လုံစာချုပ်ပေါ်အခြေခံအားဖြင့်တရားမ်းချက်တွေဖြစ်တဲ့ပြည်နယ်တွေရဲ့ဒီမိုကရေစီအခွင့်အရေးတွေဟာတိုင်းဒေသပြည်နယ်တွေမှာကိုယ်ပိုင်အုပ်ချုပ်권ရာနှုန်းဖြင့်ရရှိစေမယ်ဆိုတဲ့တရားမ်းချက်တွေကဘာတစ်ခုမှအကောင့်ထဲမပေါ်လာဘူးလို့ဆိုပါတယ်။ရှင်းမနေဖရစင်ကိုတွားမယ်ဆိုရင်ပြည်နယ်တွေကအချုပ်အခြာအာဏာပိုင်တဲ့ states are sovereign ဆိုတဲ့အယူဆနဲ့ပြည်နယ်အခွင့်အရေးအာဏာပိုရောက်အောင်တော့ဖြစ်တယ်ဒါပဲတစ်ပက်အဲ့တော့ရှင်းမနေဖရပြည်တော်စုအခြေခံကနေပြီးတော့မှဖရဖွဲ့စည်းပုံအခြေခံဥပဒေတစ်တခုပေါ်လာအောင်လို့ပြည်နယ်တွေမှာလည်းပဲအဲ့ဒီဖရဖွဲ့စည်းပုံတစ်ခုကိုးကားပြီးတော့မှပြည်နယ်ဖွဲ့စည်းပုံတစ်တည်းပေါ်လာပြီးတဲ့အခါကျတော့မှပဲဥပဒေစိုးရိမ်ရှိမယ်ငြိမ်းချမ်းရေးရှိနိုင်တယ်တရားမျှတမှုတွေရလာနိုင်တယ်။ဒါနဲ့ဆက်တွဲပြီးတော့တိုးတက်ဖို့ပြုမှုရှိလာမှာအသေးစားဖြစ်ပါတယ်။ဒါကြောင့်ကျမတို့မြန်မာနိုင်ငံနဲ့ကိုက်ညီမဲ့ဖက်ဒရယ်စနစ်ကိုလေ့လာပြီးအကောင့်ထည့်ဖို့ဖို့အချိန်ရောက်နေပြီလို့လည်းပညာရှင်တွေလေ့လာသူတွေနဲ့တိုင်းသားခေါင်းဆောင်တွေကပြောဆိုနေကြတာဖြစ်ပါတယ်။ဆိုတော့ဖက်ဒရယ်စနစ်ကိုမကျင့်သုံးဘူးဆိုရင်တော့မြန်မာနိုင်ငံကအကူတက်ပို့ပြီးတော့ဆင်းရဲတွေနဲ့ငြိမ်းချမ်းနှောက်ကြနေမှာပဲ။အားကြောင့်လဲဆိုတော့အလန်းနှစ်ခုပဲရှိတယ်။အဲတော့1948မှာပင်လုံစာချုပ်ပေါ်မှာခြေခံပြီးတော့ဖက်ဒရယ်ကိုပေါင်းစည်းရေးခြေခံတည်ဆောက်ခဲ့ကြတယ်။ဒါပေမဲ့ပင်လုံစာချုပ်မှာပါတဲ့အခြေခံအဖြစ်ပြတန်းချက်တွေဖြစ်တဲ့ပြည်နယ်တွေရဲ့ဒီမိုကရေစီအခွင့်အရေးတွေနောက်တစ်ခါတိုင်းရင်းသားပြည်နယ်တွေမှာကိုယ်ပိုင်အုပ်ချုပ်ခွင့်ရာနှုန်းအပြည့်ရှိစေရမယ်ဆိုတဲ့ပြတန်းချက်တွေကဘာထူးမှအကောင့်နဲ့ပေါ်မလာဘူး။1948ဖွဲ့စည်းပုံခြေခံဥပဒေမှာတော့မှအလားထိုက်သည့်အားလျော်စွာဒီမိုကရေစီအခွင့်အရေးများပါရှိခဲ့သောညလည်းပဲတိုင်းသားတွေရဲ့ကိုယ်ပိုင်ပြည်ထောင်စုအခွင့်အရေးကိုပြည်နယ်ကိုကိုအုပ်ချုပ်ရေးအခွင့်အရေးကဘာမှပြောပါလောင်မရှိတော့ပြည်တွင်းဆက်ကတဆိုးရှိခဲ့တယ်။အဲ့တော့အခု1984ဖွဲ့စည်းပုံနောက်ပိုဆိုးတာလက်ရှိ2000ကြီးဖွဲ့စည်းပုံခြေခံဥပဒေအောက်မှာဘယ်လိုနည်းနဲ့မှတိုင်းသားပြည်နယ်တွေရဲ့အခွင့်အရေးရစရာအကြောင်းမရှိတော့ဘူး။စစ်မှန်တဲ့ဖရစ်စနစ်ကိုတည်ဆောက်ကြမယ်ဆိုရင်စစ်အာဏာရှင်စနစ်မဟာလူမျိုးကြီးဝါဒနဲ့အစွန်းရောက်အမျိုးသားရေးဝါဒဆိုတဲ့စနစ်ကြီးသုံးခုကိုအရင်ဆုံးဖယ်ရှားဖို့လိုအပ်တယ်လို့ဆိုရမှာပါရှင်။ဖက်ဒရယ်ရဲ့အခြေခံသဘာဝကအာဏာကိုရှာဖွေတာဖြစ်တယ်။ပြည်တော်စုဖွဲ့စည်းရမှာပါဝင်တဲ့ပြည်နယ်တွေအထူးသဖြင့်အမျိုးသားပြည်နယ်တွေအမျိုးသားများပြည်နယ်တွေရဲ့အာဏာကိုပို၍ပို၍ရှာဖွေတာဖြစ်တယ်။လုပ်ပိုင်ခွင့်ကိုပို၍ပို၍တော့ရှာဖွေတာဖြစ်တယ်။အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်မြန်မာနိုင်ငံတော်တဲ့နဲ့ Federal Senate ကပြည်နယ်များကအဓိကအချုပ်အခြာအာဏာကိုကျင့်သုံးတဲ့ States are sovereign ဆိုတဲ့ idea နဲ့တော်တဲ့နဲ့ Federal Senate ဖြစ်တယ်။အဲ့ခါမှာ Federal လို့ပြောတဲ့ခါတိုင်းမှာအာဏာခွဲဝေရေးဆိုတာအခြေခံပြောကြရင်မယ်လို့ခြုံပြောလို့ရှိရင်တော့ပြည်နယ်တွေရဲ့အခွင့်အာဏာကိုရှာဖွေတာပဲ။အဲ့တော့အဲ့ဒါကိုပဲအဓိကထားလွှမ်းကြည့်တဲ့ခါကျတော့ဘာဖြစ်သွားလဲဆိုတော့ပြည်နယ်ထဲမှာပြည်နယ်သားတွေရဲ့လူအခွင့်အရေးကအဓိကမဟုတ်တော့သလိုဖြစ်သွားတယ်။အဲ့တော့အာဏာကိုရှာဖွေခွင့်ရတဲ့အခါမှာပြည်နယ်အသီးသီးမှာအာဏာရှိတဲ့အဖွဲ့အစည်းတွေပုဂ္ဂိုလ်တွေအင်အားစုတွေကအဓိကဖြစ်သွားတယ်။လူတို့ရဲ့အခွင့်အရေးအဓိကမဟုတ်တော့ဘူး။အဲ့ဒီအခါမှာစစ်မှန်တဲ့ဖက်ဒရယ်တွေမှာမှန်တဲ့တစ်ဖက်ကပြည်နယ်ရဲ့အာဏာရှိလာတယ်။ဒါပေမဲ့လူအခွင့်အရေးကိုရှည်တန်းတင်လာတဲ့အခါကျတော့ပြည်နယ်တွေမှာဒီပင်ရင်အာဏာရှင်တွေပေါ်နေတဲ့အခြေအနေဖြစ်သွားမယ်။လူ့ခွင့်ချုပ်ပေါင်းမှုတွေတမျိုးတစ်ပုံဆက်ရှိသွားနိုင်တယ်။ဒါတပိုင်းဖြစ်တယ်။ကမ္ဘာနိုင်ငံတီးတီးမှာကျင့်သုံးနေတဲ့ Federal Snick ကိုလေ့လာပြီးမြန်မာနိုင်ငံနဲ့ကပ်ညီမဲ့တိုင်းဒေသအခွင့်အရေးတွေကိုအခြေခံပြီးနိုင်ငံရဲ့တမိုင်းကြားမြမောက်ချီနေတွေနဲ့တင့်တော်မဲ့ Federal ပြည်အောင်စုနိုင်ငံတည်ထောင်ဖို့တိုင်းဒေသလူမျိုးစုတွေကညှို့လင့်နေကြတာဖြစ်ပါတယ်ရှင်။